ဒီနေ့ဗီဒီယိုလေးကတော့နွေရာတီပူပူလောင်လောင်ကြီးမှာချဲရိုမျက်နှာမှာလိန်ထားတဲ့မိတ်ကပ်တွေအရေးပြောမကြအောင်ကွန့်တောင်ရွေးမတောင်ပွတ်တက်မလောင်မဲမတောင်လို့ပြောရရင်တရှိခံလို့ချဲသုံးနေရင်မင်းပရိုဒက်တချို့နဲ့အတူသုံးပြရင်လည်းပြောပြမှာဖြစ်ပါတယ်အင်းနိုစတေဘယ်နိုစတေးယူနရန်အင်းနိုနိုဆိုက်ယူနံဘာ1ဟဲဗစ်ဆမ်ကောဒီလောင်တော့ချဲရိုနွေရာတီမှာအသားရည်ကိုဆန်ပရိုထဲဖြစ်ဖို့လိုတယ
เนี่ยสเต็ปมาตรงเนี่ยซันครีมบนมาแล้วมูดี้ดโลเมคอัพตาชิคันหมดด้วยเมคอัพสเต็ปเนี่ยปฐมาตรงนี้เนี่ยตรงเนี่ยไพรเมอร์บนมาแล้วอันใหญ่มูดี้บาร์เลยสรุปไอ้ด้วยတော့เชียร์อ่ะเกเดลงเนี่ยเนี่ยแค่หน้ากองติดอ่ะป่ะเนาะอะล่ะก็เชียร์ตรงนี้ไอ้ดี Pretty Skin เนี่ยซันครีมยอไพรเมอร์อัพเฟคยอตะคาได้ป่ะเลยซันครีมอันนี้เนี่ยแหละ SPF 50 PA++ Plus ป่าวินเนี่ยซันไพรเมอร์เลยต้องมาได้ดีวิดีโอเล่เนี่ยมาแล้วเชียร์ดาเลยต้องปะมาဖြစ်ပါတယ်နောက်တစ်ခုကတော့ Foundation ဘိုင်းပေါ့เนาะliquid foundation လား cushion လား cc cream လား bb cream လားပေါင်းတာပဲသုံးပါလားစသဖြင့်ကိုယ်ကြိုက်ပုံမူတည်ပြီးရွေးချယ်ကြပါတယ်။ချဲကတော့ဒီနွေရာသီမှာပေါ့ပါလင်းကျင်တဲ့အခါမှာ cushion ဝဲထပ်ပြီးရွေးချယ်ပါတယ်။ cushion မှာနည်းနည်းလေး matte ဖြစ်တဲ့ cushion ပေါ့နော်။အဲဒီ cushion ကမြင်ရင်သိမှာပါ။ချဲရဲ့သမိုင်းဝင်ကြက်ဝါသားနဲ့တွဲပြီးသိနေတဲ့ cushion ပေါ့နော်။အဲချဲက foundation ထူကြီးတဲ့လိမ့်မမဟုတ်ခင်နေဒီဆိုပြီးတော့မတက်တဲ့အဲ့နားနေမတက်တဲ့ star aura cushion လေးသုံးမှာဖြစ်ပါတယ်။ဒါဆိုရင်เชโรเมคอัพลุคตะคูลงซอราแท้ဒီနေ့ highlight ဖြစ် summer ready ဖြစ်ဖို့ sun primer ရဲ့ cushion layer ကိုအဓိကထားသုံးပြီးတော့ shine လုပ်ပြပါမယ်အဲချေအခု skin care step တွေအားလုံး share ဟာတွေလုပ်ပြီးသွားပြီဆိုတော့ sun cream နေစပါမယ်အဲ့ဒါကိုဒီ pretty skin က sun primer လေးရဒီလိုညှစ်ဘူးပုံစံလေးလာတယ်ရွှေရောင်လေးအဲ့ဒါကိုမှသူက 70g တော့အများကြီးပဲပါတယ်နောက်ပြီးချေညှစ်ဘူးတွေတုံးရတာကြိုက်တာကုံထဲအထိချစ်ကုပ်ပြီးတုံးလို့ရတယ်တုံးခံတယ်တုံးကလွယ်တယ်ပေါ့နော်ဆိုတော့ချေအဲ့ဒီအတွက်ညှစ်ဘူးလေးတွေသဘောကျပါတယ်ကွာကိုရီးယားမိတ်ပါအဲ့ဒါကိုသူ့ထက်ရှာကဒီလို cream အဖြူပုံစံလေးပါအဲ့ဒါအောင်မှာချဲတော့ဒီလိုမျိုးပုတ်ပြီးတော့လိမ့်လိုက်တဲ့အခါမှာအသားမှာအလွယ်တကူကျဲပုံစံလေးပြောင်းသွားပြီးတော့စွတ်စွတ်ကက်ကက်လေးဖြစ်ပြီးတော့ကျန်ခဲ့ရတွေ့ရမှာပါ Yeah you got that yummy yum that yummy yum that yummy yummy Yeah you got that yummy yum that yummy yum that yummy yummy ဘာကျဲပုံစံလိုခက်ကျဲလေးပြောင်းသွားတဲ့အတွက်တည့်ရဲ့အတိုင်းပဲအရင်ပုတ်ဆွဲရလုံးဝမလိုဘူးနောက်ပြီးတော့သူကအရင်နူးညံ့နေကက်စီစီလေးလုံးဝမဖြစ်ဘူးနောက်တစ်ခုကချဲချိုင်လုံးဝအယောင်မပါဘူးပေါ့နော်အဲ့တော့ဆန်ခွန်းလိန်တဲ့အခါမှာဖြူဖြူလေးပြပြလေးဖြစ်နေတာမကြိုက်ဘူးဆိုလို့ရှိရင်ဒါအရင်အဆင်ပြေပါပါအခုလိုသားသားလေးပုတ်ပြီးတော့လင်းပြီးရဲ့အခါမှာ glow look လေးထွက်နေတာတွေ့ရမှာပါသူကအယောင်မပါဘဲနဲ့ဘာလို့အဲ့လိုဆူဆူလေး glow look ဖြစ်နေလဲဆိုတော့သူ့မှာ moisturizing နဲ့ hydrating အရင်ကောင်းတယ်ဒီ snail ပေါ့အဲခရုရဲ့အချီအချွဲလေးပါတဲ့အတွက်ဖြစ်ပါတယ်ဒီ snail ကချဲတော့အခု beauty industry မှာ skin care industry မှာအရန်ကို trend ဖြစ်နေတဲ့ဒီ ingredient တစ်ခုပေါ့နော်ချဲကအခုနောက်ပိုင်းဒီ snail နဲ့ပတ်သက်တာလေးကိုလည်းတော်တော်လေးသဘောကျတယ်သူကအဆိုထက်ထိန်းပေးရယ် hydrating ဖြစ်တယ် moisturizing ဖြစ်တယ်နောက်ပြီးအရေးအကြောင်းတွေကိုလည်းတတ်တာစီပါတယ်သူက primer effect အနေနဲ့မျက်နှာပေါ်ကျယ်နေတဲ့ trouble တွေကို blur လုပ်ပေးပြီးတော့ဒီအလွှာတစ်ခုဖန်တီးပေးလိုက်တာကိုတွေ့ရတယ်။နောက်ထပ်ထပ်လိမ့်နဲ့ cushion ပဲဖြစ်ဖြစ် liquid foundation ပဲဖြစ်ဖြစ်ဘာပဲလိမ့်လိုက်လိမ့်လိုက်ဒီ Korean glow look လိုမျိုးတဘာဝကြကြ glow နေရလေးကိုချက်အရန်သဘောကျတယ်။ဒီမျက်နှာကမှာအလွှာတစ်ခုဖြစ်သွားပြီးတော့ချက်အရန် smooth ဖြစ်သွားစေရယ်။နောက်ပြီးညင်ညာတဲ့မျက်နှာပြင်တစ်ခုလိုဖန်တီးလိုက်တဲ့အတွက်ချက် foundation လိမ့်တဲ့အခါမှာပို့ပြီးတော့ flawless ဖြစ်တယ်။အမဲဆက်တွေဖုံးရတဲ့အခါမှာလည်းပို့ပြီးတော့လွယ်စေရပါဘောနော်။ဆိုတော့သူကချဲရဲ့ဒီတီဆုံအစီပြန်တဲ့ combination skin မှာဆိုလို့ရှိရင်ဒီမျက်နှာပေါ်မှာအစီအလုံးပြန့်တက်မလာအောင်လို့ထိန်းပေးထားတယ်။အမ် core skin type ပုံမူတည်ပြီးတော့အစီလုံးဝမပြန့်တာတော့မဟုတ်ဘူး။ထွက်မဲ့အစီကတော့ထွက်တာပဲ။အဲ့ဒါကိုသူကပြန့်ထွက်မသွားအောင်လို့အလွှာတစ်ခုနဲ့ထိန်းပေးလိုက်တဲ့အခါမှာ makeup တွေရွေးတာတွေကွက်တာတွေလုံးဝမဖြစ်တော့တာကိုတွေ့ရပါတယ်။အဲ့တော့ makeup လိမ့်တဲ့အခါမှာတာရှည်မခံတဲ့လူတွေကွက်တယ်မခံဘူးပြောတဲ့လူတွေကဖိုင်ချီပါ။ sun protect ဖြစ်ဖို့အတွက်လုံးဝစိတ်ချရပါတယ်။ all in one ဘာလို့ဖြစ်နေလဲဆိုတော့ဒီ sun protect လည်းဖြစ်တယ် primer effect လည်းပါတယ် hydrating နဲ့ moisturizing လည်းဖြစ်တဲ့အတွက် all in one ဖြစ်သွားပြီပေါ့နော်။ဆိုတော့ဒီ dry skin နဲ့ normal skin မှာတော့အစိုးရဖြစ်ပေးတဲ့အတွက်လုံးဝအဆင်ပြေပါလိမ့်မယ်။သုံးလို့ရရင်အဆင်ပြေပါလိမ့်မယ်။နောက်တစ်ခုက oily skin နဲ့ combination skin မှာလည်းသုံးလို့ရပါတယ်။သူကအစီပြန်နဲ့ဒီတက်လာတဲ့
ဟာရီကိုအလွှာတစ်ခုအနေနဲ့ထိန်းလိုက်တဲ့အတွက်ဆရာတို့မိတ်ကပ်ကိုလည်းတရှိခန်းနေစေအောင်မှာဖြစ်ပါတယ်အဲ့တော့ဒီစကင်းတိုက်နှစ်ခုမှလည်းသုံးလို့ရတယ်ဒါပေမဲ့သူ့ကိုမက်ဖောင်ဒေးရှင်းနဲ့မက်ကူရှင်းနေနဲ့တွဲသုံးပြီးပို့လို့လိုပါတော့နော်နေရာဒီတော်တော်ကြီးပူတဲ့အခါမှာဒီလိုလေးတွဲသုံးဖို့လိုပါတယ်လူ့စ်ပေါင်လာလေးတီးဆုံးမှာဆက်လုပ်လိုက်တဲ့အခါမှာ perfect ဖြစ်သွားမှာဖြစ်ပါတယ်နောက်ပြီးတော့ချက်ကကူရှင်ကိုသုံးပါမယ်ကူရှင်ဆိုလို့ရှိရင်ချက်အစီထိန်းပေးတာမျိုးကိုပဲသဘောကျတယ်ဒီမြန်မာနိုင်ငံရာသီဥတုရဲ့အများစု skin type ကမက်ဖြစ်တာမျိုးကိုပို့ပြီးတော့အဆင်ပြေရေပေါ့နော်ဆိုတော့ဒီ ချဲသုံးတယ် mat ပေးမဲ့သူကအရန်ကြီးလေးပြီးတော့6မိနစ်ရဲ့ semi mat ပုံစံမျိုးဖြစ်ပါတယ်ချဲသူ့မှာပါတဲ့ puff lane နဲ့လည်းဒီ cushion လေးကိုသုံးတယ် sponge ကိုရေးစုပ်ပြီးတော့သုံးရလေးကြိုက်ပါတယ် median coverage ထိရတယ်ချဲခုလိန်းထားလဲတွေ့မှာပေါ့နော်ဒါပေမဲ့ full coverage တော့မရဘူးအသားဖြူတဲ့လူကနေပြီးတော့အသားလက်တဲ့လူတီသုံးလို့ရတယ်အဲသူအရင်တစ်ခုလဲပဲလာတော့အသားညိုတဲ့လူလေးတွေတော့တိတ်အဆင်မပြေဘူးပေါ့နော်နောက်တစ်ခု forearm skin type သုံးလို့ရပါတယ် matte ဆိုပြီးမဲ့ semi matte ဖြစ်တဲ့အတွက်အကုန်သုံးလို့အဆင်ပြေရေပေါ့နော်အဲဒါလေးကတော့ချဲတော်တော်လေးသဘောကျပါတယ်ပြီးရင်တော့ brush လေးနဲ့ပေါင်းထားဖို့ပပလေးသုံးလိုက်ပါတယ် channel color line ဖြစ်တဲ့နှာခေါင်းလေးဆွဲမျက်လုံးလေးပြင်ပန်းရည်နှာခေါင်းလေးဆိုပြီးရင်တော့ I'm ready for someone ဖြစ်ပါပြီ time I come around you get it done 50-50 love the way you split it 100 racks on me spin it babe light a match get litty babe I just said watch the sunset kinda yeah rolling eyes back in my head make my toes curl yeah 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 you got that yummy yum that yum Love your face and I love your body. How'd you get the waist? You been in the gym doing your Pilates and here to get a piece of that cake.